ကျွန်တော်အခုရှေ့မှာပြထားတဲ့တရား channel တွေကလောက်ကတာလွယ်တယ်เนาะအထူးသဖြင့်တော့ကျွန်တော်တို့အိမ်တွင်းအောင်းနေရတဲ့အိမ်ရှင်မတွေနောက်တစ်ခုကအိမ်ထဲမှာအလုပ်မအားလက်တဲ့သူတွေပေါ့เนาะနေကင်းဘက်မှာအပြင်မှာအလုပ်ပင်ပန်းလုပ်နေရတဲ့ဒီအကိုတွေပေါ့เนาะအကိုတွေညီကိုမောင်နှမတွေဒီတရား channel ကိုကုသိုလ်လဲရဝမ်းလဲဝစေမဲ့ဒီ channel ထောင်ကြီးအစဆုံးလေးကိုကျွန်တော်ပြောပြပေးသွားပါမယ်အထူးသဖြင့်တော့ဒီ video editing ပေါ့เนาะဒီတရား channel ကိုဘယ်လို edit လုပ်ကြရဲဆိုတာလေးပေါ့နောက်ပိုင်းမှာတော့ကျွန်တော်တစ်ခုချင်းစီအသေးစိတ်လေးပြောပြပေးသွားပါမယ်လောလောဆယ်မှာဒီကောင်ကတို့တရား channel တွေကကျွန်တော်ထောင်ထားတာဆိုရင်တိတ်မကြသေးဘူးเนาะရပ်ပေါင်းတိတ်မကြသေးဘူးအဲဒီအတွင်းမှာကျွန်တော်တို့subscriber ပြည့်တော့မယ် watch hour ကတော့4000နီးပါးလောက်ဖြစ်သွားပြီအဲ့တော့ subscriber 1000နဲ့ watch hour 4000အခုနောက်ပိုင်းဆိုရင် subscriber 900နဲ့ watch hour 3000ဆိုရင်YouTube မှာ monetization ရှောက်လို့ရပြီ TikTok ကတော့ TikTok ဘိုင်းပေါ့เนาะအဲ့တော့ဒီ YouTube မှာလည်း YouTube monetization ရှောက်လို့ရပြီအထူးသဖြင့်တော့ဒီတရား channel တွေကလောက်ကြတာလွယ်ပါတယ်เนาะသူကတော့ copyright တော့မမိဘူးreuse ဆိုတဲ့ပြန်လဲအသုံးပြုတယ်ဆိုတဲ့ဒီ copyright ပုံစံမျိုးပေါ့เนาะ reuse တော့မိတယ်reuse ကတော့ကျွန်တော်တို့ဒီ April တင်လိုက်လို့ရှိရင်ပြောမဆိုအယူခံပေါ့အယူခံတင်လိုက်လို့ရှိရင်တော့အောင်ပါတယ်เนาะဒါကြောင့်မလို့တရား channel တွေကိုအခုနောက်ပိုင်းမှာသင်တန်းတွေလည်းဖွင့်လာတာတွေများတယ် monetization ဘိုင်းမှာလည်းrun လာတဲ့လူတွေများတယ်ပေါ့ဒီနေ့မှာတော့ကျွန်တော်အခမဲ့ free ဘယ်လိုလုပ်ကြမလဲဆိုတာလေးကိုပြပြီးသွားမယ် okay အလွယ်တကူပဲကျွန်တော်ဖုန်းနဲ့ edit တဲ့နည်းလမ်းလေးကိုပြပြီးသွားပါမယ်အဲ့တော့ဖုန်းနဲ့ edit ဖို့အတွက်ဘာလို့လဲဆိုတော့ CapCut လို့မယ်เนาะအဲ့တော့ CapCut ထဲကိုကျွန်တော်တို့ဝင်လိုက်မယ်ဝင်ပြီးတော့ဒီမှာnew project ပေါ့เนาะ new project ကိုခေါ်လိုက်မယ်ခေါ်ပြီးတော့ကျွန်တော်ဒီမှာYouTube မှာတင်မယ်ဆိုရင်60/9ပေါ့တကယ်လို့ TikTok မှာတင်မယ်ဆိုရင်9/60ပေါ့เนาะအဲဒီ ratio လေးကို aspect ratio လို့ခေါ်ပါတယ်အဲကောင်လေးကိုကျွန်တော်တို့ရွေးချယ်မယ်လောလောဆယ်မှာကျွန်တော်ဒီပုံတော်လေးတစ်ခုကိုရွေးချယ်လိုက်မယ်เนาะဒီပုံတော်လေးတစ်ခုကိုကျွန်တော် add ဆိုပြီးတော့နှိပ်လိုက်မယ်ဒါဆိုရင်ဒီမှာသူ TikTok CapCut ထဲကိုရောက်သွားပြီနောက်ဆုံးက ending လေးကိုဖြောက်မယ်ပြီးရင်ဒီမှာဒီကောင်ဒါကကျွန်တော်တို့ဒီ aspect ratio ပြောင်းရမှာပေါ့နောက်ဆုံးမှာဒီအောက်ဆုံးရဲ့နောက်ဆုံးမှာဒီဘာမှမနှိပ်ခင်မှာနောက်ဆုံးမှာ aspect ratio ဆိုတာရှိတယ်เนาะမြင်ရလားမသိဘူး4000ကွက်လေ aspect ratio တွေကိုဝင်လိုက်မယ်ဆိုရင်သူကဒီမှာဒါ original ပေါ့ဒါဒီအခုကျွန်တော်တို့ဒီမှာပြထားတာဒီ original 9/60ဆိုလို့ရှိရင် TikTok ဖြစ်မယ်60/9ဆိုရင် YouTube ဖြစ်မယ် okay ဒါကတော့ကိုကြိုက်တယ်လို့ပြောင်းပေါ့တကယ်လို့ဒီပုံကYouTube ဆိုရင်တော့ YouTube နဲ့ live ဖတ်အောင်လို့ဒီပုံကိုပြင်ထားရမှာပေါ့နော်ဒါကတော့ Gemini မှာနောက်ပိုင်းပြင်ရမှာပေါ့လောလောဆယ်မှာကျွန်တော် TikTok ပုံစံမျိုးပြပေးမယ်အဲ့တော့ဒီပုံစံလေးကိုကျွန်တော်တို့ TikTok ပုံစံမျိုးသွားမယ်ပြီးရင်သူ့ကိုစက္ကန့်ဒါအခု2စက္ကန့်ပေါ့နော်2စက္ကန့်ပဲရှိတယ်သူ့ကိုနည်းနည်းလေးရှည်ရှည်လေးဆွဲလိုက်မယ်စက္ကန့်40ဝန်းကျင်လောက်ဆွဲလိုက်မယ်တနည်းအားဖြင့်50ဝန်းကျင်လောက်ဆွဲလိုက်နော်စက္ကန့်50တနည်းအားဖြင့်10မိနစ်ပေါ့ဗျာနော်လွယ်အောင်လို့10မိနစ်လောက်ကိုကျွန်တော်တို့သူ့ကိုထားလိုက်မယ်ဒါဆိုရင်ဒီ video file ဒီပုံလေးဒီ10မိနစ် background ဖြစ်သွားပြီဟုတ်ပြီနော်10မိနစ် background ဖြစ်သွားပြီ10မိနစ် background ဖြစ်သွားပြီဆိုတော့သူ့ကိုဒါဟာကျွန်တော်တို့ TikTok မှာတင်မဲ့ပုံစံမျိုးပါနော်သူ့ကို effect ထည့်မယ်အဲ့တော့ effect တွေကအမျိုးမျိုးပြောင်းလို့ရတယ်နောက်တစ်ခုကကြတော့ဒီမှာဒါ effect ပေါ့နော် effect ဆိုလို့ရှိရင်ဒီမှာ video effect ဆိုလို့ရှိရင်ဘယ်ပုံစံလေးကျွန်တော်တို့ပြောင်းနေလဲဥပမာဒီလိုငွေမှင်လေးတွေကျနေတဲ့ပုံစံဆိုရင်ဒီပုံမှာငွေမှင်လေးတွေကျလာပြီပေါ့တကယ်လို့အောက်ကနေပြီးတော့ငွေမှင်လေးတွေတက်တာဆိုရင်အောက်ကနေပြီးတော့ငွေမှင်လေးတွေတက်မယ်ဟုတ်ပြီနော်ဒါကတော့ video effect ကတော့သုံးမှုတဲ့လူသိမှာပေါ့ဒါ snow ဆိုလို့ရှိရင်ပုံမှာ snow လေးတွေကျမယ်ပေါ့snow လေးတွေမှာအလဲမှာ adjust ဆိုတာရှိတယ် adjust ကိုနှိပ်လိုက်ရင်ဒါကကြတော့ကျတဲ့ snow တွေရဲ့ထင်ရှားမှုနှုန်းပေါ့နော် snow ကိုထင်ရှားရှားမြင်ရမှာလားမှိန်လေးပဲမြင်ရမှာလားဆိုတော့ atmosphere ဆိုတာအောက်ကအပေါ်က speed ကကြတော့ snow တွေကျတဲ့နှုန်းပေါ့ညနဲလို့ရှိရင်ဖြည်းဖြည်းချင်းကျမယ်ပေါ့ဒါကတော့ဒီပုံစံမျိုးပါနော်အဲ့တော့ကိုကကြိုက်နှစ်သက်တဲ့ဒီ effect လေးကိုသုံးပါဒါကတော့ဒီ ratio ကတော့ TikTok ratio အတွက်ပေါ့နော်ပြီးရင်တော့ကျွန်တော်တို့ထည့်လိုက်တဲ့ effect ဒီအပေါ်က video file နဲ့တညီတည်းဖြစ်နေရမယ်အဲ့တော့ video file နဲ့တညီတည်းဖြစ်နေရမယ်ဆိုတော့ video file ကစက္ကန့်10မိနစ်ပေါ့နော်10မိနစ်ဆိုလို့ရှိရင်10မိနစ်တညီတည်းထားရမယ်ဒါမှသာသူကအစနဲ့အဆုံးထိအဲ့ဒီ effect လေးကပါမှာပေါ့ okay ဒါဆိုရင်သူ့ရဲ့ပုံလေးရပြီပေါ့နော်ပုံလေးရပြီ okay ပုံလေးရပြီဆိုတော့ဒီကောင်ကိုTikTok မှာဆိုတော့ဘာမှထည့်စရာတိတ်မလိုဘူးပေါ့နော်တကယ်လို့ကိုက YouTube မှာဆိုလို့ရှိရင်ဘာတွေထည့်ရမလဲဆိုတော့ဒီမှာsticker ဆိုတာရှိတယ်เนาะဒီအောက်လေးမှာ sticker ဆိုတာရှိတယ် sticker ရဲ့ sticker
နော် sticker လေးကိုနှိပ်လိုက်တဲ့အခါမှာတကယ်လို့ဒီကောင်ဒီ YouTube ratio ဆိုရင်ဒီမှာကျွန်တော်တို့ထည့်လို့ရတဲ့ sticker လေးတွေရှိပါတယ်ဥပမာဒီပန်းလေးနော်ဖះကိုပန်းလေးနဲ့ကြာပန်းလေးနဲ့ပူဇော်တာပေါ့ကြာပန်းလေးလည်နေတဲ့ပုံလေးထားမလားဒီနားမှာထားမလားကိုကြိုက်တဲ့နေရာကိုရွှေ့လို့ရတယ်နော်ဒီပုံစံမျိုးလေးပေါ့ဒါကတော့ကိုကြိုက်နှစ်သက်တဲ့ပုံစံထားလို့ရတယ်ပြီးတော့ရင်ဒီကလို့ YouTube မှာဆိုလို့ရှိရင်ဒီမှာ subscribe တွေရှိတယ်ဥပမာဒါပေါ့နော်ဒါလေးနည်းနည်းလေးကြည့်ပြမယ်ဒါဆိုရင် subscribe နော် like subscribe notification ပေါ့နော် notification bell ပေါ့အဲ့ဒါလေးကိုကိုနှစ်သက်တဲ့နေရာမှာထားလို့ရတယ်အကြည့်သေးပြောင်းလို့ရတယ်ဒါကတော့ဒီနေရာလေးမှာထားလိုက်မယ်ပေါ့နော်ဒါက YouTube site ဆိုရင်ပြောပါတယ်လောလောဆယ်မှာတော့ဒါဟာ TikTok site ဖြစ်ပါတယ်အဲ့တော့ဒါလေးကိုတစ်ချက်ဖယ်လိုက်မယ်နော်ဖယ်ပြီးတော့TikTok site ဆိုရင်တော့ TikTok logo ကပါပြီးသားဆိုတော့တိတ်ထည့်စရာမလိုပါဘူးကိုတခြားဟာတွေဘာတွေထည့်ခြင်းလဲထည့်ခြင်းတဲ့ဟာလေးတွေထည့်လို့ရတယ်ပြီးတော့ရင်ဒီနောက်မှာဘာတွေရှိအောင်လဲ sticker ထဲမှာကြည့်မယ်ကြာပန်းပွင့်လာတာလေးရှိမယ်နော်မီးလေးရှိမယ်ဒါကအတန်ပေါ့အတန်ပုံစံလေးကိုသွားခြင်းနေဆိုရင်ဒီမှာအတန်ပုံစံလေးရေးရေးလေးသွားခြင်းနေဆိုရင်ကျွန်တော်ဒီနားလေးမှာထည့်ပေးထားလိုက်လို့ရတယ်ဒါဆိုရင်အတန်ပုံစံလေးရေးရေးလေးသွားနေလိမ့်မယ်โอเคဒါကဗီဒီယို edit လုပ်တဲ့နည်းပဲရှိပါသေးတယ်တနည်းအားဖြင့်ကျွန်တော်တို့ဒီ background ပေါ့နော်တနည်းအားဖြင့်ဒီဗီဒီယိုရဲ့တရားခွေရဲ့ background ထားဖို့အတွက်ပဲရှိပါသေးတယ်ဒါကတော့ TikTok မှာဆိုရင်တော့တိတ်ပြီးတော့အများကြီး edit လုပ်စရာတော့မလိုပါဘူးဒါရပြီဆိုလို့ရှိရင်ကျွန်တော်တို့သူ့ကို export ထုတ်လိုက်မယ်ပေါ့เนาะ export ထုတ်လိုက်မယ် export ထုတ်မယ်ဆိုတော့ဒီမှာ export ထုတ်လိုက်မယ် export ဒါဆိုရင်video file 10 minute ဝန်းကျင်ပေါ့เนาะโอเคဒါဆိုလို့ရှိရင်10 minute ဝန်းကျင်ရပြီဒါဆိုရင်ကျွန်တော် gallery ထဲချက်သွားကြည့်မယ်ကျွန်တော်တို့လုပ်လိုက်တဲ့ဒီ video file background လေးပေါ့เนาะတနည်းအားဖြင့် TikTok မှာတင်မှုတဲ့ background လေးကဒါ10 minute ဝန်းကျင်ရသွားပြီဒါဆိုရင်ကျွန်တော်တို့ဒီမှာဒီ video file လေး down လာရနော်ဒီမရဲ့အလောင်းလေယာရဲ့ဘဝဇက်ကြောင်းတွေကခောက်ရှာမြငှက်များပြန်တယ်လို့နေလိုက်ဒါလေးကသစ္စာရွှေစီဆရာတော်ရဲ့တရားတော်တပုတ်ပေါ့เนาะဒါလေးကိုဒီ video file လေးနဲ့တစ်ချက်ပေါင်းကြည့်မယ်ပေါင်းကြည့်မယ်ဆိုတော့ကျွန်တော်တို့CapCut တွေကိုပြန်သွားမယ် new project ထပ်ခေါ်မယ်ခုနကကျွန်တော်တို့ edit လုပ်လိုက်တဲ့ video file လေးရှိမယ်เนาะဒီ video file လေးကိုကျွန်တော်တို့တစ်ချက်ပြန်ထည့်မယ် okay ဒါ video file လေးထည့်ပြီးသွားပြီပေါ့เนาะထည့်ပြီးသွားပြီဆိုတော့ဒီအောက်မှာ add audio ဆိုတာရှိတယ်ဟုတ်နော် add audio ဆိုတာရှိတယ် add audio နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ down ထားတဲ့ video file လေးကိုဒီမှာ extract file ဆိုတာရှိတယ်เนาะ extract ဆိုတာရှိတယ်ထိတ်ဆုံးမှာဒီမှာမြင်ရလာမလို့เนาะကျွန်တော်လက်မနာမှာ extract ဆိုတာရှိတယ် free လို့ရေးထားတယ်အဲ extract လေးကိုနှိပ်လိုက်ပါနှိပ်ပြီးတိုင်းခုနကိုထည့်ခြင်းတဲ့ video file လေးကိုထည့်လိုက်မယ်တစ္ဆာရှိစီဆိုတော့အလောင်းလေယာရဲ့ဘဝဇက်ကြောင်းတွေကဒီ video file လေးကိုထည့်လိုက်ရင်သူက extract ဖြည့်ပြီးတော့ပြောမှဆိုရင်တော့သူကအတန် file ပြောင်းလိုက်တာပေါ့เนาะအတန် file ပြောင်းလိုက်တော့ကျွန်တော်နားထောင်ကြည့်အောင်ဒီမရဲ့အလောင်းလေယာရဲ့ဘဝဇက်ကြောင်းတွေကခောက်ရှာမြငှက်များပြန်တယ်လို့နေလိုက်မြင်လိုက်အရမ်းမှအတက်အကျကြမ်းတာတွေ့ရတယ်โอเคဒါလေးကအတန် file ထည့်ပြီးသွားပြီတကယ်လို့ကိုကအပေါ်မှာရှိနေတယ်ကျွန်တော် video file 10 minute ပဲရှိတယ်အောက်က video file ကဘယ်နှမိနစ်ရှိလဲအဲ့ဒီအထီကိုကျွန်တော်တို့ copy ကူးရမှာပေါ့နော်ဆွဲဆန့်လို့ရတယ်တကယ်လို့ဆွဲဆန့်လို့မရဘူးဆိုရင်တော့သူ့ကို duplicate လုပ်ပြီးတော့ပေါ်ရမှာဥပမာတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီမှာအောက်မှာ duplicate ဆိုတာရှိတယ်နော် duplicate ဆိုတော့ပွားတာပေါ့ duplicate နော်duplicate ကိုကျွန်တော်တို့ဒီအောက်နဲ့တညီတည်းဖြစ်အောင်ထိပွားရမယ်ဥပမာဒါဆိုရင်ဒါ3မိနစ်ဝန်းကျင်ဖြစ်သွားပြီပေါ့နော်ဒါဆိုရင်4မိနစ်ဝန်းကျင်ဖြစ်သွားပြီနော်ဒီမှာထိတ်ဆုံးမှာရှိတယ်4မိနစ်ဝန်းကျင်နော်အောက်ကအတန် file ရှိတာက82မိနစ်နော်အောက်ကပေါ်က4မိနစ် okay အဲ့တော့ဒီနေရာလောက်မှာပဲကျွန်တော်တစ်ချက်ဖြတ်ချလိုက်မယ်နော်ဘာလို့လဲဆိုတော့ export လုပ်ရတာကြာနေမှာဆိုလို့အောက်ကအတန် file လေးကိုတစ်ချက် select ထောက်မယ်ပြီးတော့ရင် split နဲ့တစ်ချမ်းဖြတ်လိုက်မယ်ဒါဆိုရင်4မိနစ်စာအတန်တရားတော့4မိနစ်စာတရားတော့ရပြီဘဝဇက်ကြောင်းတွေကခောက်ရှာမြငှက်များ okay ဒါလေးကို export ထုတ်လိုက်မယ်โอเคဒါဆိုရင် gallery ထဲကိုပြန်သွားမယ်တွားပြီးသွားရင်ဒီမှာကျွန်တော်လုပ်လိုက်တဲ့4မိနစ်စာအတန် file ဒီမရဲ့အလောင်းလေယာရဲ့ဘဝဇက်ကြောင်းတွေကခောက်ရှာမြငှက်များပြန်တယ်လို့နေလိုက်မြင်လိုက်โอเคဒီနေရာမှာကျွန်တော်တို့ကဒီအတန် file ကိုပြောင်းကျင်သေးတယ်
နော်ဒီအတန်ဖိုင်ကိုအတန်အတိုးအလျှော့အနှိမ့်အမြင့်ကာလာအတုံးနော်နောက်ပြီးတော့အတန်ပစ်ကတ်တွေပါတယ်ပြောင်းကျင်တဲ့ speed တွေပြောင်းကျင်နေဆိုရင်အတန်လေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်အောက်မှာ audio effect ဆိုတာရှိတယ်နော်တကယ်လို့ volume ချက်ကျင်နေဆိုရင်ဒီမှာ volume ဆိုတာရှိတယ် volume နှိပ်လိုက်မယ်ကျဲကျင်မယ်ပေါ့ ဒီမရဲ့အလောင်းလျာရဲ့ okay သူ့ရဲ့ငကိုကျွန်တော်တို့ download ဆိုရတဲ့ video file ထက်ကျဲသွားမယ်ပြီးရင် audio effect ဆိုတာရှိတယ် audio effect ကိုနှိပ်မယ်ပြီးရင်ဒီမှာ voice filter ဆိုတာရှိတယ်နော်ဒါလေးတွေကအတန်ပြောင်းလဲတဲ့ပုံစံလေးတွေပေါ့ကိုလိုက်ပြီးတော့လုပ်ကြည့်လို့ရတယ်နော်ဥပမာဒါလေးကိုနှိပ်ကြည့်လိုက်မယ်ဒီမရဲ့အလောင်းလျာရဲ့ဘဝဒီမရဲ့အလောင်းလျာရဲ့ဘဝစကြောင်းဒီမရဲ့အလောင်းလျာရဲ့ဘဝစကြောင်းတွေကဒီမရဲ့အလောင်းလျာရဲ့ဒီမရဲ့အလောင်းလျာရဲ့ဒီမရဲ့အလောင်းလျာရဲ့ဘဝစဒီမရဲ့အလောင်းလျာရဲ့ဘဝစကြောင်းတွေကโอเคဒါလေးကိုကြိုက်တယ်ဆိုရင်အမှန်ချင်းလေးပြေးလိုက်ပါဒါဆိုရင်အဲ့ဒီအတန်တုံးကာလာလေးဝင်သွားလိမ့်မယ်နော်ဒီမရဲ့โอเคဒါအတန်ပိုင်းဆိုင်ရာပြောင်းပြီးသွားပြီပေါ့ပြောင်းပြီးသွားရင်အဲ့ဒီအတန်ကိုကျွန်တော် noise ဖြောက်ချင်တယ်ဆိုရင်ဒီ CapCut ထဲမှာဒီမှာ reduce noise ဆိုတာပါတယ်နော် reduce noise function ဆိုတာပါတယ်အဲ့ဒီ reduce noise function ကိုချက်နှိပ်လိုက်ပါပြီးရင်ဒီမှာဒီမရဲ့အလောင်းလျာရဲ့အမှန်ချင်းလေးပြေးလိုက်ဒါဆိုရင် reduce noise ဒီမှာကျွန်တော်တို့ noise တွေကို cancelling လုပ်ထားပြီးပါပြီokay ဒါဆိုရင်တော့ဒီလောက်ဆိုရင်ကျွန်တော်တို့ YouTube channel တင်ဖို့အတွက်ဖြစ်ဖြစ်TikTok channel တင်ဖို့အတွက်ဖြစ်ဖြစ်အဆင်သင့်ဖြစ်ပါပြီเนาะဒါဆိုရင်တော့ကျွန်တော်တို့ export ပြန်ထုတ်လိုက်မယ်ဒါဆိုရင်ခုနကျွန်တော်တို့အတန်ပိုင်းဆိုင်ရာကိုမပြင်ဘဲနဲ့ edit လုပ်ထားတဲ့ဆိုင်ရင်အခုလိုမျိုးအတန်ပိုင်းဆိုင်ရာကိုပြင်ပြီးတော့ edit လုပ်လိုက်တာကသူများဗီဒီယိုကိုပြန်သုံးထားတယ်ဆိုရင် reuse မမိတော့sorry copyright မမိတော့ဘူးပေါ့เนาะဒါပေမဲ့ reuse ကတော့မိမှာတရား channel မှန်ရင် reuse မိလိမ့်မယ်ပြီးရင်အတနာခန်းစာတင်မဲ့ April လို့ခေါ်တာပေါ့နော် April လို့လည်းခေါ်တယ်အဲ့ဒါလေးကိုအတနာခန်းစာတင်တော့ဒီတရား channel တွေကအောင်ပြီးတော့ YouTube မှာအလွယ်တကူပဲငွေရှာလို့ရပါပြီအထူးသဖြင့်နော်အိမ်တွင်းအောင်တဲ့ညီငယ်ညီမငယ်တွေအကိုတွေအမတွေတစ်ဖက်တစ်လမ်းကကုသိုလ်လေးရဝမ်းလဲဝါတဲ့ဟာလေးကိုမျှဝေပေးလိုက်တာပါဒါကတော့ကျွန်တော်တို့TikTok မှာတင်ဖို့အတွက်ပါเนาะဒါက TikTok မှာတင်ဖို့အတွက်ဒီကနောက်တစ်ခုဒါအတန်ပိုင်းဆိုင်ရာပြင်ပြီးသားဒီနောက်ကဟာကအတန်မပြင်ရသေးတဲ့ကောင်เนาะဒါကအတန်ပိုင်းဆိုင်ရာပြင်ပြီးသားဒီမရဲ့အလောင်းလျာရဲ့ဘဝစကြောင်းတွေကဒီမရဲ့အလောင်း okay အတန်တုံးကာလာအစား speed တွေပါတွေအစား volume အစားပြောင်းလဲသွားပြီเนาะဒါကကျွန်တော် TikTok မှာတင်ဖို့အတွက် video file လေးပေါ့เนาะokay ဒါလေးက TikTok အတွက်လောလောဆယ်မှာတရား channel လုပ်ချင်တဲ့ညီကိုမောင်နှမတွေအတွက် sharing လုပ်ပေးခြင်းဖြစ်ပါတယ်ဗျအဆင်ပြေရဆိုရင်ကျွန်တော် video file လေးကို like and subscribe လုပ်ပြီးတော့နောက်ထပ် video တွေလေ့လာဖို့အတွက် follow လေးလုပ်ခဲ့ပေးပါအောင်ဗျ